athlete winyin chang go pyo twa chin na phit de a lo athlete a paw ma hlwan mo de winyin a lo athlete a bdu le so lo shin yin ahem min ne yezebela ye tami phit de itrela time pi ye min tami da ba lo pyo lo ya de athlete ya no ahe ye tami phit de atwa da mae tu go ba lo le so lo shin yin tu ye a phi ga no tu ye a phi ahe ga bdu ne pe sa le so yin tu ga yura pi ye shin byin ne pe sa chin khan ya de ตัวเอง ဖြစ် ပြက်က သူ့ရဲ့ အမေ ရေစပီလာ နဲ့ ခက်စင်စင် ဖြစ် နေတယ် အာဟက် သမီး နဲ့ စုံ ဖက် သဖြင့် ဣသရေလာ ရှင် ဘရင် တို့ လိုက် ရာ လမ်း တို့ အာဟက် အမျိုး ကဲ့ သို့ လိုက် ၍ သာရဖက် ရှေ့ တော် ၌ ဒုစရိုက် ကို ပြု ၏ အဲ့တော့ ယူရပ် ဘရင် တွေ က ပုံမှန် အားဖြင့် ဆိုရင် တော့ ကောင်း တဲ့ ရှင် ဘရင် တွေ ဖြစ် တယ် ဣသရေလာ ရှင် ဘရင် တွေ လို ပဲ စိုး သွန်း တဲ့ အမှု ကို ဖျား ရဲ့ ရှေ့ မှာ ပြု တယ် ဣသရေလာ ပြည် က သူတို့ က မှား ရွေး တဲ့ ဖျား တွေ ကို ကိုယ် တယ် Bala Piao go with it, Ashera Piao go with it. Nessin it through it, Pirema sow day, go with it, a jijelo. Hello, Yerushalem, you got out of Yurapia, Jarro, the Yerushalem she day, no, Piro Sholomon, South Harry Bateman or she, through a go with Chinga, Pelamezwin, Pobiro, no, Paya Shimama, through her, allowed the Epimaji, Paya Shimama, through a go with a man can it, have a male. D. Yahoyanga, but do you let her like they do got? ဣသရေလာ time ပြည်က မင်းသမီး ဖြစ် နေတဲ့ အတွက် ကြောင့် သူ ကို တိုင် က လည်း ဘာ ဖြစ် လာ လဲ ဆို တော့ ဣသရေလာ ရှင် ဘရင် တွေ လို ပဲ ဖျား ရဲ့ ရှေ့ မောက် မှာ ဒု စရိုက် ကို ပြုတ် တယ် လို့ ဒီ မှာ ရေး ထား တာ ဖြစ် တယ် အဲ့တော့ ဒီ athlete ဟာ ပြော ရမယ် ဆို ရင် ယူရ ပြည် ရဲ့ ကို မာ ယူ နဲ့ ကို ကွယ် မှု တွေ ကို ယူ လာ တဲ့ အမျိုး သမီး တစ် ယောက် ဖြစ် တယ် athlete ဟာ ဖျား သခင် နဲ့ စန့် ကျင် ဘက် ဖြစ် စေ မဲ့ အရာ တွေ ကို ယူ လာ တဲ့ သူ တစ် ယောက် ဖြစ် တယ် तू ရောက် လာ တဲ့ အခါ မှာ ဖခင် ရဲ့ ရှေ့ မောက် မှာ ဒုစရိုက် ကို တိုင်း ပြည် တစ် ပြည် လုံး က မှား ယွင်း ဆိုတာ ਨੇ ပြုတ် ကြ တော့ တယ် ဆိုတာ ကျွန်တော် တို့ တွေ့ ရ ယဟောယံ က ယူရ ပြည် ရဲ့ ရှင် ဘရင် तू သေဆုံး သွား တဲ့ အခါ မှာ သူ့ ရဲ့ သား အာခဇိ က တက် လာ တယ် အာခဇိ ဒီ အသက် 22 နှစ် ရှိ တော့ နန်း ထိုင် ၍ ယေရုရှလင် မြို့ နိုင် တစ် နှစ် အုပ် ဆိုး လေ မေရော က အော်မရိ မြေ အာသလိ အမည် ရှိ မေရော ဒီ မကောင်း သော အကြံ ကို ပေး သော ကြောင့် ကဲ ဒီ မှာ လေး ကြည့် ပါ तू ဟာ သူ့ ရဲ့ ယောက် ျား ကို မကောင်း တဲ့ အကြံ ကို ပေး တယ် အခု လည်း ပဲ သူ့ရဲ့သားကိုလည်းမကောင်းတဲ့အကြံကိုပေးတယ်ထိန်းချုပ်တယ်ကွန်ထရိုးလုပ်တယ်နောက်ကိုရကနေအကြံပေးပြီးတော့မင်းကပြောတဲ့အတိုင်းလုပ်ရမယ်မလုပ်ဘူးဆိုလို့ရှိရင်ဘာဖြစ်မလဲစသဖြင့်ပေါ့နော်မကောင်းတဲ့အကြံကိုပေးတယ်ထိန်းချုပ်တဲ့ဝိညာဉ်ဖြစ်တယ်မတရားတဲ့အလုပ်ရတွေကိုလုပ်ခိုင်းတယ်မာရွံ့တဲ့ဖရားတွေကိုကိုးကွယ်ခိုင်းတယ်စသဖြင့်ထုံမင်းတွေအာဟတ်အမျိုးလိုက်ရလမ်းတို့လ
ဖြစ်တယ်ဟုတ်လားအဲ့တော့ ဒီ အမျိုးသမီး တယောက် ကြောင့် generation တစ်ခုပြီးတစ်ခုဟာ ပျက်စီးကြတယ်ဆိုတာ ကျွန်တော်တို့တွေ့ရတယ် အင်းသင်ရဲ့တက်တာမှာ မကောင်းတဲ့ အရာတွေ လုပ်ဖို့ရန်အတွက် တိုက်တွန်းခြင်းတွေ ခံနေရသလား ဖျားသခင်မနစ်သက်တဲ့ အရာတွေ လုပ်ဖို့ရန်အတွက် သင်ကို manipulate လုပ်တဲ့ ရေစပေလ ဝိညာဉ် ထိန်းချုပ်ခြင်းကို သင် ခံနေရသလား အာသလိယာ ကြတော့ သူဟာ ဘာ ဝိညာဉ် လွှမ်းမိုးခြင်း ခံရတယ် ဆို တနည်းအားဖြင့် ပြောရမယ် ဆိုရင် generation curse လို့ ခေါ်တဲ့ မျိုးဆက် ကျင်စာရဲ့ လွှမ်းမိုးခြင်း ခံရတာ ဖြစ်တယ် သူ့ရဲ့ အဖေ အာဟန်နဲ့ ရေစပေလဟာ ပြောရမယ် ဆိုရင် အလွန် ဆိုးသွမ်းသော သူတွေ ဖြစ်တယ် ဖျားရဲ့ ရှေးဘက်မှာ မှားရွေးတဲ့ အမှုတွေကို ရဲဝန်စွာနဲ့ လုပ်တဲ့ သူတွေ အဲ့တော့ သူတို့ရဲ့ ပုံစံ အတိုင်းပဲ သူကလည်း ဖြစ်လာတယ် ကြည့်ကြည့်ပါ လူတယောက်ဟာ သူ့ရဲ့ အသက်တာထဲမှာ မကောင်းတဲ့ အရာကို လုပ်တာ ပို့ပို့ပြီးတော့ generation တစ်ခုပြီးတစ်ခုဟာ ပို့ပို့ပြီးတော့ ရဲရင်လာတယ် ဆိုတာကိုမြင်ရတယ် အာသလိယာ ဘလောက်ထိတောင် ဆိုးလဲ ဆိုတော့ သူ့သား အာခဇိလည်း သေရော ဒီမှာအစ်တရီလာအမျိုးတွေကအာခဇီကိုမကောင်းတဲ့အကြံပေးတယ်เนาะအဲ့ဒီအခါမှာအာခဇီဟာရန်ရန်သူတွေရဲ့တပ်ဖြတ်ခြင်းခံရတယ်အဲ့ဒီအခါအာခဇီတည်တဲ့အခါဘာလုပ်လဲသိလားအာခဇီရဲ့သားတွေပြောရမယ်ဆိုလို့ရှိရင်သူ့ရဲ့မြီးတွေသူ့မြီးတွေအကုန်လိုက်တတ်တယ်အာသလိယာဘာလုပ်ဖို့လဲဆိုသူ့ကိုယ်တိုင်ကအဲ့ဒီယူရာပြည်မှာဘယင်မကဲ့သို့သူဟာအုပ်ချုပ်တယ်မျိုးဆက်ဒဇက်ပြီးဒဇက်ဟ
Then tomorrow, ye at the ha, meet our zune. Beloma. That no tea that pay talo mayaba. Lurai ha, meet our zushija. Lurai ma, mune is what she, but you gama, oodle one a bowler is what machine.
Aloma Mibashiye, Payatake, a chancy goa, Mita Zuha, Payaye Kangji, Kanzayabu and Rapide, Payaga Lutia Kangji Bede Kama, the Mita Zula Kangji Bede. Abraham Opia Kangji Bede Kama, to a mure at Kulong Kangji Bede. Amen. Sarah Malakale, Alolo de Kama, Lutia Poma, to Wimbab Yad Wabi, hey, solution. Three ta mire a tiba. ไอ้วินบอกปုံซันอันใดแม้ဆက်လက်ပြီးတော့အလုပ်လုပ်တော့တာဖြစ်တယ်အဲ့တော့မျိုးစစ်ဂျင်းစာဆိုတာတနည်းအားဖြင့်ပြောရမယ်ဆိုရင်မျိုးစစ်ဂျင်းစာဆိုတာဘိုးဘေးတွေလွန်ကျူးတဲ့အပြစ်တွေအဲ့ဒီအပြစ်တွေကြောင့်ဖြစ်ပေါ်လာတဲ့အမင်္ဂလာတွေဖြစ်တယ်အကယ်လို့ကျမတို့ကိုယ်တိုင်ကအဲ့ဒီအပြစ်ကိုမစွန့်လွတ်ဘူးနောင်တမရဘူးဆက်ပြီးတော့လှုပ်ဆောင်မယ်ဆိုရင်ဘိုးဘေးတွေရဲ့အမင